Panet Quezabi, Golly Degado, Wingwin Shawaramo, Jana Riha, Sipa Wenzabi, Nepe Light Jensen, Equinan, Miana Nesene, Akuro Consondoavi, Lu, July Nayanima Pulo De, American Yama Pinya Yepuang Sayamuma, Crown Pinya Tanaga Piosu Libari. American Biranzu, Iowa Pine, ACD Education Company Ne, Yamananga Crown Education of Bubambi, Nanganaga Degado Dre, Pinsin Ye Sisingo Satine, Bubang Sayamu, Pilo Kebi, Lusuvari. Consulting Badly, General Nanali Chalavi, the training net sessions Lipego General Domelu Sensare Kajaro, General Bali, the Ku General Consulting Slodo, Niranto Tuile Suro. ကလေးတွေကိုအကျိုးကြောင်းဒီပညာရေးနဲ့ပတ်သက်လို့လမ်းကြောင်းလေးတွေရှင်းပြရတဲ့အခါညာတော်အားဖြင့်ကသူတို့ဟိုဘယ်လိုဘာသာရပ်တွေယူချင်ရမှန်းမသိဘူးသူတို့ဘာဝါသနာပါမှန်းမသိဘူးဆိုတဲ့အခက်အခဲလေးတွေတွေ့တွေ့ပါတယ်အဲ့တော့တချို့တိတဲ့လူတွေအတွက်ဒါအင်ဂျင်နီယာရင်းလုပ်မယ်ဘစ်နက်လုပ်မယ် IT လုပ်မယ်ဆိုရင်လည်းအရင်ကယူကေတခုတည်းပဲမဟုတ်ဘဲနဲ့ဒါအမေရိကန်အဖွဲ့အစည်းတွေအပါကိုစားပြုလာတယ်ပေါ့နော် EBE လိုဟာမျိုးဆိုလဲကြာပြီဆိုတော့ကျွန်တော်ကတော့ clearly အတွက်နိုင်ငံငါပညာရေးကိုမတွားခင်ဒီ GAC ကဆီလ်ဘတ်လီကတကယ်ယူနစ်ပရိုဂရမ်စ်လေးဆိုတော့တွားတွေ့ရပါတယ်။အင်ဂျင်နီယာ၊ IT ပညာရေး၊စီးပွားရေးနဲ့လိုက်ဖ်ဆိုင်ယင်ဘာသာရပ်တွေကိုကောလိပ်တက္ကသိုလ်တွေကိုပေါင်းကူးနိုင်မဲ့သင်တန်းတွေကိုဖွင့်လှစ်သွားမယ်လို့ပြောဆိုပါတယ်။ level 3 or demand complete ဖြစ် level 2 ပြရမယ်။ဒါမဲ့ level 3 ရောဒီမှာ complete ဖြစ်ရမယ်။level 2ပြရတဲ့သူတို့အကြောင်းရှင်းပြီးဆိုလို့ရှင်ဟိုကနေတော့ connection offer ပေးမယ်ပေါ့နော်။အော်ဗာပေးပြီးတော့မှာ level 3 complete ဖြစ်တော့မှာသူတို့ plan သွားလို့ရတယ်။ရန်ကုန်မြို့စီရိုနာဟိုတယ်မှာပြုလုပ်ခဲ့တဲ့အမေရိကန်မြန်မာပညာရေးပူးပေါင်းဆောင်ရွက်မှုအခမ်းအနားကိုအမေရိကန်ကောလိပ်အစီအစဉ်ကတာဝန်ရှိသူတွေလည်းတက်ရောက်ခဲ့ကြပါတယ်။